အားလုံးမင်္ဂလာပါကျွန်တော်တို့ရဲ့ပက်စင်လုပ်ပေးနေကြမေးချင်းရမေးအကုန်ဖြေမယ်ဆိုတဲ့အစီအစဉ်လေးဟာ week 7ရဲ့ part 2ကိုရောက်ရှိလာပါပြီဒီနေ့မှာတော့ကျွန်တော်က Xiaomi ရဲ့ 14 Pro Titan ရဲ့ edition နဲ့ဖြေပြမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ okay စတာပါခေစမယ်ကျွန်တော်တို့ဒီမေးခွန်းလေးတွေထဲမှာကျွန်တော်တို့ဒီမဖြေဘဲနဲ့ကြံခဲ့တဲ့ဟာတွေထပ်ပြီးတော့မေးထားတဲ့မေးခွန်းအဆက်တွေကိုကျွန်တော်ဖြေပြမှာဖြစ်ပါတယ်ဆိုတော့စလိုက်မယ်နော် okay ပထမဆုံးအနေနဲ့ကျွန်တော်ဖြေပေးမယ့်မေးခွန်းကတော့ Sin ဆိုတဲ့တယောက်မေးထားတဲ့မေးခွန်းလေးဖြစ်ပါတယ်သူကကြတော့ Samsung ရဲ့ S22 Ultra ကင်နာရတဲ့ wow မိုက်တယ်နော်အဲ့တော့လေသူကဂိမ်းဆော့ရင်ပူပြီးတော့တဲ့အားကုန်လာမြန်တယ်တဲ့ဘယ်ဖုန်းဝယ်ရမလဲတဲ့ Global တွေကဂိမ်းဆော့ရင်မပူတဲ့ဖုန်း10သိန်းကျော်တဲကပဲ gaming ဖုန်းမကြိုက်ဘူးတဲ့ကျန်တာလေးအကြံပေးပါတယ်ဆိုတော့ဂိမ်းဆော့ရင်တော့လေတော်တော်များများဖုန်းလေးတွေကတော့ပူတယ်ဒါကတော့ထုံးစံပဲအဲကိုကဘဏ္ဍပွဲဆော့လဲပေါ့နော်ကိုဆော့တဲ့ပွဲရများလားဗန္ဒနာရီလောက်ဇက်တိုက်ဆော့တယ်လေအဲ့အဲ့ပေါ်မှာမူတည်တယ်ပြီးတော့ကျွန်တော်ဒီ S22 Ultra ဆိုတာလည်းလုံးဝကို flagship phone တစ်လုံးဖြစ်တဲ့အတွက်ကြောင့်မလို့ gain ဆော့လို့အရင်ပူတာမျိုးတော့အဲ့လိုယူပူတာမျိုးတော့မရှိဘူးတော့ကျွန်တော်ထင်တယ်ပေါ့နော်ဆိုတော့အဲ့လို fan လေးတက်ပြီးဖြစ်ဖြစ်ကျွန်တော်တို့ဆော့တာတော့ပို့ပြီးတော့အဆင်ပြေမယ်အဲ့အဲ့လိုမှမဟုတ်ဘူးကိုက10တင်းကျော်တွေက gain ဆော့လို့ကောင်းမဲ့ phone မျိုးလိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ K90 series ထဲကတစ်ချက်တော့စောင့်ကြည့်ပါတော့ K90 Pro တို့ပါအောင်ဆိုရင်တော့လည်းမိုက်မယ်အပြီးတော့ကျွန်တော်တို့အခုလောဆယ်ဆိုရင်တော့ K60 Ultra တို့ပါအောင်လည်းကောင်းတယ်ပေါ့နော်ဒါ Redmi တွေကဆိုရင်တော့မစိုးဘူးအဲ Global တွေကဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ10သိန်းကျော်ဆိုရင်တော့တိတ်တော့ရွေးချယ်စရာတော့တိတ်တော့မရှိဘူးလို့မြင်တယ်ပေါ့နော်အဲဆိုတော့ S22 Ultra ကောင်းပါတယ်အဲ့လိုပဲသုံးပါဦးအဲနောက်ထပ်မေကွန်လေးတစ်ခုကတော့ကျွန်တော်ခွန်အားရအားနေတော့ Africa သားလေးမောင်တူရတယ်ဒါမေကွန်မဟုတ်ပါဘူးဒါသူ့နာမည်ပါပေါ့နော်သူ့နာမည်ကတော်တော်လေးတော့ရှည်နေတယ်ကော K60 နဲ့တဲ့ Redmi Note 12 Ultra ကို gaming ကို mobile legend ဘက်ကိုတေချာစူးစမ်းပြီးစော့ကျင်လို့ဗျာ။ဓာတ်ပုံလည်းနည်းနည်းကျရရတာသဘောကျရဲ့တဲ့။ K60 ကဈေးများတော့တာမယ်ထင်တယ်တဲ့။စိတ်ထဲမှာရှိတာငွေရလည်းအရင်မတက်နိုင်အောင်နေရှင်းပြပါတဲ့။အဲဒါကကျွန်တော်ကအရင်ကလည်းဒီဟာဖြေပြီးသွားပြီလို့ထင်တယ်ပေါ့နော်။အဲထပ်ပြီးတော့ဖြေလိုက်မယ်။ကျွန်တော်ကတော့ K60 ကိုပို့ပြီးတော့ကြိုက်တယ်။အဲ့ဒီအတွက်လည်းကျွန်တော်ဗီဒီယိုလေးလုပ်ပေးထားရှိပါတယ်။တစ်ချက် wall ထဲမှာဝင်ကြည့်လို့ရပါတယ်ပေါ့နော်။နောက်ထပ်မေကွန်တစ်ခုကကြတော့ကျွန်တော်တို့Nanju Line ဆိုတဲ့အမမေးထားပဲဖြစ်ပါတယ်။ Redmi Note ထဲကတဲ့6သိန်းဝန်းကျင်ကိုကင်မရာကောင်းတာလေးဆိုရင်တဲ့ဘယ်ဟာလေးရှိမလဲတဲ့။အဲ6သိန်းဝန်းကျင် Redmi Note ထဲမှာကင်မရာအသားပေးမျိုးတော့ကျွန်တော်ကတော့တိတ်တော့မတွေ့ဘူးပေါ့နော်။ Note 12 Pro ကတော့ကင်မရာမစိုးဘူးကျွန်တော်တို့ဒီကောင်ကတော့ China version ပေါ့နော်။အဲဒါမှမဟုတ်ပဲနဲ့ကျွန်တော်တို့ဈေးလေးနည်းနည်းတော့ထပ်သုံးပြီးတော့ကင်မရာကိုကတေချာရဲမယ်ဆိုရင် CV တဲ့က CV1S တို့ပါလို့လည်းရွေးချယ်လို့ကောင်းတယ်။ဒီကောင်လေးကတော့လုံးဝကင်မရာကတော့လုံးဝရှယ်ပဲလုံးဝ recommend ပေးပါရတယ်။ဒါလေးကိုရွေးလိုက်ပါပေါ့နော်။ Okay ။နောက်ထပ်မေကွန်တစ်ခုကကြတော့ချူတာကိုဆိုတဲ့အကုန်မေးတာဖြစ်ပါတယ်။ Redmi Note 13နဲ့ update မြင့် error ပါနိုင်လားဗျာတဲ့။အဲလုံးလုံးစေတော့ကျွန်တော်တို့အဲ့လိုမျိုးတော့မကြားမိသေးဘူးပေါ့နော်။အဲဆိုတော့ error ပါမပါသိချင်တော့ညှင်းကြည့်လိုက်ပါ။စတာပါ။တခြားတော့စောင့်ကြည့်လိုက်ပါပေါ့နော်။အဲသူများရဲ့မြင့်နိုင်တဲ့လူတွေရှိရယ်လုံးဝ SNPA stable ဖြစ်တယ်ဆိုရင်တော့မြင့်လိုက်ပါ။အဲကျွန်တော်ဒီ group တွေဘာတွေတဲမှာလဲတစ်ချက် join တာပေါ့နော်တချို့တွေအဲ့လို Xiaomi user group တွေဘာမှာဆိုရင်သူတို့ရဲ့ experience တွေပြန် share ပေးတာမျိုးတွေရှိရယ် update တင်အဆင်ပြေလား error တက်လားအားလေးကိုတစ်ချက်တေချာကြည့်ပြီးတော့မှာကိုကအဆင်ပြေရယ်ဆိုမှ update လုပ်ပါပေါ့နော်အဲကိုကြောင်အောင်မေးတိုင်းမေးခွန်းလေးဖြေပေးပါမယ်အခုချိန်မှာတဲ့ OnePlus 8T ဆိုရင်ရောတဲ့ဆိုတော့display မှာအစိမ်းရောင်အတန်းလေးတွေကိုမြင်ရတာသဘောကျရယ်ဆိုရင်တော့ဝင်လိုက်ပါပေါ့နော်အဲဒီကောင်ကတော့ကျွန်တော်တို့တော်တော်လေးကိုအုံအုံချိုးချိုးဖြစ်သွားတယ်ဒီ green light error တွေရှိတယ်ပြီးတော့အခုလောလောဆယ်မှာ OnePlus 8T ဆိုရင်လည်းကျွန်တော်တို့ brand new ကတော့ကျွန်တော်တို့ရအောင်ကိုဆိုတော့ second hand ကဝယ်ရမယ်ဆိုတော့ကိုကနည်းနည်းတော်တော်များများကိုစင်ချင်ပြီးတော့ live ရှာပြီးတော့ဝင်မှပဲရမှာပြီးတော့အဲ့လိုမျိုး error တက်တယ်လို့ကျွန်တော်တို့နာမည်ကြီးနေတဲ့ model ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့အားမပေးပါဘူးနောက်တစ်ရပါတော့ကိုညင်ညောင်မေးတဲ့မေးခွန်းလေးဖြေပေးမယ် iQOO တဲ့ iQOO 12နဲ့ကျွန်တော် OnePlus 12ဘယ်ဟာရိုးတင်လဲကျွန်တော်ဒီ iQOO 12ကိုပို့ပြီးတော့ကျွန်တော်တို့သဘောကျတယ်ဒီကောင်ရဲ့ camera တွေဘာတွေကလည်းတော်တော်လေးကိုမိုက်တယ်ပြီးတော့ဒီကအဖြစ်တော့သူ့ရဲ့ဒီဇိုင်းတွေကတော်တော်လေးကိုလာတယ်ကျွန်တော်တို့ဒီ BMW white လာပါလားအဲအဲ့ဒီ color လေးဆိုရင်တော်တော်လေးကိုမှကျွန်တော်စုံမဲ့ဖွယ်ကောင်းတယ်ကျွန်တော်ဒီဇိုင်းပိုင်းတွေကျွန်တော်ဒီကင်မရာထားတဲ့ပုံလေးတွေကအစတော်တော်လေးကိုလာတယ်ကျွန်တော်အကြိုက်ဆိုရင်တော့ဒီ iQOO 12လေးကတော်တော်လေးကိုမိုက်တယ်ပေါ့နော်ကိုတိန်ထုံးမေးထားတဲ့မိကွန်လေးဖြစ်ပါတယ် Redmi Note 11 Pro ရဲ့ 5G ကနေ CV1S ကိုပြောင်းလိုက်တင်လာတယ်ဘာပဲပြောကျွန်တော်တို့ဒီ Redmi Note 11 Pro 5G ကဆိုတော့မဆိုဘူးဒါပေမဲ့ကျွန်တော် CV1S ကတော့ပို့ပြီးတော့ကျွန်တော်ကတော့သဘောကျတယ်အဲသူ့ရဲ့ဒီ curve display လေးတွေပြီးတော့သူ့ရဲ့ဒီ camera သူ့ရဲ့ selfieပြီးတော့သူ့ထဲမှာထည့်ပေးထားတဲ့ processor ဘာညာကတော့ကျွန်တော်ကတော့ပို့ပြီးတော့ဒီ CV1S လေးပို့ကြိုက်တဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့ CV1S ကိုပြောင်းကင်ခြင်းကင်လိုက်ပါဒီကောင်ကအခုထက်တိတဲ့လုံးဝ hot နေတဲ့ model လေးဖြစ်တယ်ပေါ့နော်နောက်ဆုံးမေးခွန်းအနေနဲ့ကျွန်တော်ကိုကျော်ရန်အောင်မေးထားတဲ့မေးခွန်းလေးကြောင့်ဖြစ်ပေးပါမယ်သူက Xiaomi 14 Pro နဲ့ Nubia Z50S Pro တဲ့ဈေးလေးပြောပြပေးပါတဲ့ Nubia Z50S Pro ကတော့ကျွန်တော်စီမှာအခုလက်ရှိတော့ဝယ်မလာသေးဘူးပေါ့နော်ကျွန်တော်စီမှာလည်းမရှိဘူးအဲဆိုတော့ဒီကောင်လေးရဲ့ဈေးကိုပြောပြဖို့တော့နည်းနည်းခက်တယ်အဲ Xiaomi 14 Pro ရဲ့ဈေးကတော့ကျွန်တော်စီမှာတော့ non activate တွေရမယ်ပေါ့နော်ဒါပေမဲ့အခုလောလောဆယ်လေးပစ္စည်းကနည်းနည်းတော့မရှိဘူးအဲအဲ့တော့နည်းနည်းစောင့်ရမယ်ပေါ့နော်အဲဆိုတော့အဲ့ခါကျရင်ကျွန်တော်ဈေးနှုန်းအပြောင်းလဲလေးတော့ရှိမယ်အဲ့ခါကျရင်တော့ကျွန်တော် update အမြဲတမ်းတင်ပေးပါတယ်ကျွန်တော်ရဲ့ page တွေကိုဝင်ကြည့်ပေးပါ Okay
ဆိုတော့ကျွန်တော်ကဒီနေ့ကတော့မေးခြင်းရမေးအကုန်ဖြေမယ်ဆိုတဲ့အစီအစဉ်ရဲ့ week 7 part 2လေးမှာကျွန်တော်ဖြေပေးသွားတဲ့မေးခွန်းလေးဖြစ်ပါတယ်။အဲတကယ်လို့ကိုကထပ်ပြီးတော့သိချင်တာမျိုးတွေရှိရဲဒါပေမဲ့ကျွန်တော်ပြောပေးသွားအားမရဘူးဆိုတာမျိုးတွေရှိလို့ရှိရင်ကျွန်တော်တို့ရဲ့ဒီအောက်က comment တွေမှာဝင်ရောက်ပြီးတော့ man ဝါလို့ရပါတယ်။ဝင်ရောက်ပြီးတော့ကျွန်တော်တို့ထောက်ပြသွားလို့ရပါတယ်။ဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်။ကျွန်တော်တို့နောက်ထပ် video မှာပြန်တွေ့ကြမယ်။ကျွန်တော်တော့ Mikey ပဲဖြစ်ပါတယ်။